လောက်ကိုင်မှာပိတ်မိနေတဲ့နိုင်ငံသားတွေကိုကယ်ထုတ်ဖို့ထိုင်းကစူးစမ်းနေတယ်လို့သိရပါတယ်ရှမ်းပြည်နယ်မြောက်ပိုင်းမှာဖြစ်ပေါ်နေတဲ့တိုက်ပွဲတွေကြောင့်တရုတ်မြန်မာနယ်စပ်လောက်ကိုင်းမှာပိတ်မိနေတဲ့ထိုင်းနိုင်ငံသား162ဦးကိုကယ်ထုတ်နိုင်ဖို့ထိုင်းအစိုးရတာဝန်ရှိသူတွေကစ조사နေတယ်လို့ထိုင်း PBS သတင်းဌာနကနိုဝင်ဘာ3ရက်နေ့ကဖော်ပြပါတယ်။ပိတ်မိနေတဲ့ထိုင်းနိုင်ငံသားတွေနဲ့ပတ်သက်ပြီးအခြေအနေရရကိုဝန်ကြီးချုပ်စရိတာထံအသိပေးထားတယ်လို့ထိုင်းအစိုးရပြောရေးဆိုခွင့်ရှိသူကဆိုပါတယ်။မြန်မာမှာရှိတဲ့ထိုင်းသံရုံးကတစဉ်လောက်ကိုင်းမှာပိတ်မိနေတဲ့ကျွန်တော်တို့နိုင်ငံသားတွေအတွက်ဘေကင်းလုံးကျုံတဲ့နေရာနဲ့လိုအပ်တာတွေပေးနိုင်ဖို့အစီအစဉ်ဆောင်ရွက်ထားပါတယ်။အမြဲဆုံးပြန်ခေါ်နိုင်ဖို့လည်းမြန်မာအာဏာပိုင်တွေနဲ့ဆွေးနွေးနေတယ်လို့ဆိုပါတယ်။တရုတ်နယ်စပ်မှာရှိတဲ့လောက်ကန်မျိုးကိုကိုကန့်နဲ့ပြည်သူ့စစ်ဖွဲ့ကထိန်းချုပ်ထားဆဲဖြစ်ပါတယ်။အောက်တိုဘာ29ရက်နေ့ကစတင်တဲ့ရှမ်းမြောက်အခြေဆိုင်တိုင်းရင်းသားလက်နက်ကိုင်ဖွဲ့3ခုရဲ့စစ်စင်ရေးကြောင့်တိုက်ပွဲတွေကအပြင်းထန်ဖြစ်နေတာသိရပါတယ်။ဒါအပြင်အဓိကကြတဲ့မြို့သုံးမြို့ကိုလက်လွတ်ထားရတယ်လို့ဗိုလ်ချုပ်စော်မင်းထွန်းကလည်းပြောပါတယ်။တရုတ်မြန်မာနယ်စပ်ရှိချင်းရွှေဟော်ဖောင်းဆိုင်၊ကျူကုတ်ပန်ဆိုင်နဲ့တိမ်မီမြို့တို့ကိုလည်းလက်ရှိအချိန်မှာမြောက်ပိုင်းမဟာမိတ်၃ဖွဲ့ကတိမ်ထားတယ်ဆိုတဲ့သတင်းတွေထွက်နေပါတယ်။လောက်ကမြို့မှာလည်းနိုင်ငံခြားသားတွေပြိမိနေတယ်ဆိုပါတယ်။အဲ့ဒီပြိမိနေတဲ့သူတွေထဲမှာနီပေါ်၊အီသီယိုပီးယားနဲ့လာအိုနိုင်ငံသားတွေ၊ထိုင်းနိုင်ငံသားတွေပါဝင်နေဆိုပါတယ်။ပိတ်မိနေတဲ့နိုင်ငံသားတွေနဲ့ပတ်သက်ပြီးလက်ရှိအချိန်မှာတော့ဘယ်လိုမျိုးဆက်လက်ဆောင်ရွက်မလဲဆိုတာကိုတော့ Time PP ရဲ့သတင်းကတော့ရေးသားထားခြင်းမရှိပါဘူး။မြောက်ကိုရီးယားကရုရှားကိုယူကရိန်းထိုးစစ်အတွက်ဒုံးကျည်တပ်တန်းခန့်ပေးပို့ခဲ့တယ်လို့တောင်ကိုရီးယားကပြောပါတယ်။မြောက်ကိုရီးယားဟာရုရှားသမ္မတပူတင်ကိုယူကရိန်းနိုင်ငံမှာတိုက်ပွဲတွေဆက်လက်ဆင်နွှဲနိုင်ဖို့ဒုံးကျည်မျိုးမျိုးထောက်ပံ့ပေးဖို့ရှိတယ်လို့တောင်ကိုရီးယားဗဟုထောက်လှမ်းရေးအေဂျင်စီကပြောပါတယ်။မြောက်ကိုရီးယားဟာရုရှားကိုအမည်မဖော်ပြတဲ့တာတိုပယ်ထိန်ဒုံးတွေတင့်ဖြတ်ဒုံးတွေဝေဟင်ခွင်းဒုံးကျည်တွေအပြင်ရိုင်ဖယ်ဒုံးပစ်လောင်ချာမော်တာနဲ့အမြောက်ကြီးတွေပေးပို့ခဲ့တယ်လို့တန်တရားရှိကြောင်းတောင်ကိုရီးယားစစ်တပ်ကလည်းပြောပါတယ်။အမေရိကန်နိုင်ငံနဲ့လုံခြုံရေးဆိုင်ရာတင်းမာမှုကိုဗစ် -19 ကရောဂါကြောင့်ဖြစ်ပွားတဲ့ပြည်တွင်းခက်ခဲတွေကြောင့်မြောက်ကိုရီးယားဟာရုရှားတရုတ်တို့နဲ့ပူးပေါင်းဆောင်ရွက်မှုတိုးမြှင့်ဖို့တွန်းအားပေးနေပါတယ်။မြောက်ကိုရီးယားရဲ့ရုရှားထံခရမ်းမီကြောင့်နဲ့စစ်လက်နက်တွေထောက်ပံ့မှုကိုတောင်ကိုရီးယား၊အမေရိကန်နဲ့ဂျပန်တို့ကပြင်းထန်ရှုတ်ချပြီးဒီလိုလက်နက်တွေထောက်ပံ့တာဟာယူကရိန်းစစ်ပွဲမှာလူသေဆုံးမှုကိုမြင့်တက်စေအောင်ကလွယ်ပြီးဘာအကျိုးမှမရှိဘူးလို့ပြောပါတယ်။မြောက်ကိုရီးယားရဲ့ရန်သူတွေဟာမြောက်ကိုရီးယားရုရှားစစ်ဆင်ရေးကိုထိခိုက်စေလိုတဲ့ပထဝီနိုင်ငံရဲ့အကျိုးစီးပွားတွေရှိတယ်လို့မြောက်ကိုရီးယားနိုင်ငံခြားရေးဝန်ကြီးချိုဆန်ဟွီးကပြောပါတယ်။ဩဂုတ်နောက်ပိုင်းမြောက်ကိုရီးယားဟာတင်မောတွေတည်ယူပို့ဆောင်ရေးလေယာဉ်တွေနဲ့အမြောက်ကြီးစံတတန်းကျော်ရုရှားစီပေးပို့ခဲ့တယ်လို့တောင်ကိုရီးယားဗဟိုထောင်လိုင်းရေးဌာနကနိုဝင်ဘာ၁ရက်နေ့မှာပြောပါတယ်။ရုရှားရဲ့လက်နက်ခဲယံမီကြောင့်လိုအပ်ချက်ကိုဖြည့်ဆည်းပေးဖို့မြောက်ကိုရီးယားကလက်နက်စယုံတွေဆွန်းအားပြည့်လက်ပတ်နေပြီးအပြန်အလှန်အားဖြင့်မြောက်ကိုရီးယားကတရှိုဂျူရုတလုံးလွှတ်တင်နိုင်ဖို့ရုရှားကလီးပညာကူပီနီပေးနေတယ်လို့တောင်ကိုရီးယားကပြောပါတယ်။မြောက်ကိုရီးယားဟာရုရှားထံမှနျူကလ িয়ার ဆိုင်ရာလီးပညာတွေကြက်တက်လေယာဉ်နဲ့လေကြောင်းအင်ကာကွယ်စနစ်တွေလိုရှိနေတယ်လို့တောင်ကိုရီးယားစစ်တပ်ကပြောပါတယ်။တောင်ကိုရီးယားကပြောတာနဲ့ပတ်သက်ပြီးမြောက်ကိုရီးယားကတော့ဒါဟာအတိတ်ပဲမရှိအခြေအမြင်မရှိတဲ့ပြောကြားချက်လို့ဆိုပါတယ်။တောင်ကိုရီးယားဟာတမင်သက်သက်ရှောက်ပြောနေတာလို့ပြောပါတယ်။ဘာသက်သက်ထောက်ထားမှမရှိဘဲနဲ့မဆွဆွဲတင်မှုလို့ဆိုပါတယ်။ဒါအပြင်ရုရှားကလည်းမြောက်ကိုရီးယားစီကနေပြီးတော့ဘာစစ်လက်နက်ပစ္စည်းမှလက်ခံရရှိခြင်းမရှိဘူးဆိုပြီးထုတ်ဖော်ပြောပါတယ်။အမေရိကန်ကတော့ပြီးခဲ့တဲ့ရက်တစ်ပတ်ကအခုအစ္စရေးနဲ့ဟာမာတို့စစ်ပွဲဖြစ်နေတဲ့ကာလတွေမှာပဲမြောက်ကိုရီးယားကရုရှားကိုကွန်တိန်နာအလုံးတစ်ထောင်လောက်ရှိတဲ့စစ်ပစ္စည်းတွေကိုပေးတယ်ဆိုပြီးတော့ဆွဆွဲပါတယ်။ဒါနဲ့ပတ်သက်ပြီးမြောက်ကိုရီးယားကဝန်ခံခြင်းမရှိပါဘူး။ဒါတွေဟာစစ်လက်နက်ပစ္စည်းတွေမဟုတ်ဘူးလို့လည်းပြောပါတယ်။အပြန်အလှန်အားဖြင့်ရုရှားကမြောက်ကိုရီးယားကိုရိတ်ခါတွေထောက်ပံ့တယ်လို့ဆိုပါတယ်။နောက်ပြီးတော့နျူကလ িয়ার လက်နက်နဲ့ပတ်သက်တဲ့နည်းပညာတွေရုရှားကပညာရှင်တွေဟာလုတ်ပေးနိုင်ဖို့အတွက်မြောက်ကိုရီးယားကိုရောက်နေတယ်ဆိုတဲ့သတင်းတွေထွက်နေပါတယ်။မြောက်ကိုရီးယားကတော့အဲ့ဒီပြောဆိုချက်တွေနဲ့ပတ်သက်ပြီးအကုန်လုံးကိုပဲချထားပါတယ်။မြောက်ကိုရီးယားကအမြောက်ကြီးတွေနဲ့ရုရှားရဲ့ဂျိုဒုနည်းပညာအလဲလဲလုံးနေကြောင်းတောင်ကိုရီးယားကပြောပါတယ်။ယူကရိန်းကိုတိုက်ခိုက်ဖို့ရုရှားအတွက်အမြောက်ကြီးတန်းတန်းကြောင်းမြောက်ကိုရီးယားကပို့ပေးခဲ့ကြောင်းအဲ့ဒီလိုပို့ပေးပြီးတော့ဂျိုဒုနည်းပညာဆိုင်ရာအကြံဉာဏ်တွေကိုရုရှားထံမှမြောက်ကိုရီးယားကအလဲအလှယ်ဖြင့်ပြန်ရဖို့လိုလားကြောင်းထောက်လိုင်းရင်တင်းတွေကိုကိုကားပြီးတောင်ကိုရီးယားလွှတ်တော်အမတ်တူကပြောပါတယ်။သမိုင်းဝင်မဟာမိတ်တွေဖြစ်တဲ့မြောက်ကိုရီးယားနဲ့ရုရှားဟာအနောက်အုပ်စုရဲ့ပိတ်ဆို့တံခတ်မှုအောက်မှာကြာရောက်နေပြီး
ရုရှားကယူကရိန်းကိုဆက်လက်ကျူးကျော်ဖို့ရှိသလိုမြောက်ကိုရီးယားကလည်းနျူကလ িয়ার လက်နက်ထပ်မံစမ်းသပ်ဖို့အားမလျှော့သေးပါဘူး။သမ္မတပူတင်ရဲ့ကင်ဂျွန်အန်တို့ဟာပြီးခဲ့တဲ့စက်တင်ဘာမှာရုရှားနိုင်ငံရှေ့ဖြားနေတာမှာထိပ်သီးတွေ့ဆုံမှုတွေရှိခဲ့ပြီးပြောင်းရန်ဆိုရအနေနဲ့မော်စကိုစီလက်နက်တွေပေးနေကြောင်းအမေရိကန်ဆက်ဆွဲချက်ထွက်ပေါ်လာပါလေ။နိုဝင်ဘာ၁ရက်နေ့တုန်းကတောင်ကိုရီးယားမျိုးသားထောင်လိုင်းရေးဌာန NIS ဟာလွှတ်တော်အတွင်းတကားပိတ်ကြားနာမှုတစ်ခုရှိနေစဉ်အဲ့ဒီသတင်းချက်လက်တွေကိုအမတ်တွေထံသိပေးခဲ့ပါလေ။ထောင်လိုင်းရင်သတင်းတွေအရမြောက်ကိုရီးယားဟာပြီးခဲ့တဲ့ဩဂုတ်လကဲကရုရှားစီကိုလက်နက်တွေအကြိမ်ပေါင်း10ကြိမ်ထက်မနည်းပို့ပေးခဲ့တယ်လို့ဆိုပါတယ်။ဒါအပြင်အမေရိကန်ကလည်းမြောက်ကိုရီးယားကနေပြီးတော့ရုရှားကိုလက်နက်တွေတင်ဖို့ကြောင်းအထောက်အထားကောင်းကင်တပ်ပုံတွေကိုထုတ်ဖော်ပြသခဲ့တယ်ဆိုပါတယ်။ပြီးခဲ့တဲ့လတွေကအစ္စရေးနဲ့ဟာမတ်စ်ပြည်ပကစတင်ဖြစ်ပွားနေတဲ့အချိန်မှာပဲမြောက်ကိုရီးယားကရုရှားစီကိုမြောက်ကိုရီးယားနဲ့ရုရှားဆက်သွယ်ဖောက်လုပ်ထားတဲ့ရထားလမ်းကားတစ်စင်းကိုနေနာအလုံးရေတထောင်ခန့်နီးပါးရှိတဲ့လက်နက်တွေပို့ပေးတယ်ဆိုပြီးအမေရိကန်ကဆက်ဆွဲပါတယ်အဲ့ဒီကိုနေနာတွေထဲမှာဘာတွေပါလဲဆိုတော့သိချာမသိရပါဘူးဒီလိုမျိုးဆက်ဆွဲချက်နဲ့ပတ်သက်ပြီးမြောက်ကိုရီးယားကတော့ညင်းပါတယ်အမေရိကန်ရဲ့ဆက်ဆွဲချက်တွေဟာတက်တဲ့ထောက်ထားမရှိဘဲနဲ့တစ်ဖက်သက်ဆက်ဆွဲမှုတွေလို့မြောက်ကိုရီးယားကပြောပါတယ်မြောက်ကိုရီးယားကောင်းဆောင်ကင်ဂျွန်အန်နဲ့ရုရှားသမ္မတပူတင်တို့ဟာရုရှားနိုင်ငံမှာတွေ့ဆုံစဉ်ကလည်းဘာတစ်ခုမှစာချုပ်ချုပ်ဆိုခဲ့ခြင်းမရှိခဲ့ဘူးလို့မြောက်ကိုရီးယားကပြောပါတယ်။တမင်သက်သက်ရုရှားကိုတွားရောက်လေးလာတာလားဆိုပြီးတော့သတင်းတော်တွေကတော့မေးခွန်းထုတ်ကြပါလေ။မြောက်ကိုရီးယားခေါင်းဆောင်ကင်ဂျွန်အန်ကတော့ရုရှားနဲ့ပတ်သက်ပြီးသိကြတာတစ်ခုကတော့လက်နက်တွေထောက်ပံ့မှာပဲလို့အမေရိကန်သမ္မတဂျိုးဘိုင်ဒန်ကတိုက်ရိုက်ပြောပါလေ။